ဒီဇင်ဘာလတရက်နေ့မှာပြည်တွင်းဈေးကွက်မှာနိုင်ငံခြားငွေလဲနှုန်းဒေါ်လာ1565ကျပ်အထိကျဆင်းခဲ့တယ်လို့သိရပါတယ်။ပြည်တွင်းဈေးကွက်မှာနိုင်ငံခြားငွေလဲနှုန်းဇွန်လကနေစတင်ကတည်တည်တံ့တံ့မြင့်တက်လာခဲ့ရမှာ2016ခုနှစ်ဒီဇင်ဘာလ16ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့ဒေါ်လာကို1438ကျပ်စံချိန်ကိုဇူလိုင်လ30ရက်နေ့မှာကျပ်1440နဲ့စံချိန်ချိုးခဲ့ပြီးဩဂုတ်လ16ရက်နေ့မှာကျပ်1590နဲ့စံချိန်တင်ထားကာစက်တင်ဘာလ16ရက်နေ့မှာ1585ကျပ်စက်တင်ဘာလ19ရက်နေ့မှာ1600 စက်တင်ဘာလ20ရက်နေ့မှာကြက်1650နဲ့အမြင့်ဆုံးစံချိန်ထက်တင်ခဲ့ပါတယ်။ဒေါ်လာဈေးဟာဩဂုတ်လ20ရက်နေ့မှာကြက်1480အထိကျဆင်းခဲ့ပေမဲ့လေဩဂုတ်လ28ရက်နေ့မှာကြက်1560စက်တင်ဘာလ12ရက်နေ့မှာကြက်1580စက်တင်ဘာလ16ရက်နေ့မှာ1622ကြက်စက်တင်ဘာလ20ရက်နေ့မှာကြက်1650အထိဆက်ပြီးမြင့်တက်ခဲ့ပါတယ်။အောက်တိုဘာလ3ရက်နေ့မှာ1535ကြက်အထိပြန်ကျခဲ့ပေမဲ့အောက်တိုဘာလ7ရက်နေ့မှာကြက် 1990အောက်တိုဘာလ17ရက်နေ့မှ2006ခုအထိကြာလဲမြင့်တက်ခဲ့ပြီးဒီဇင်ဘာလ10ရက်နေ့မှ2065ချက်ဝန်းကျင်ဖြစ်ခဲ့ပါတယ်။အလားတူပဲဒီဇင်ဘာလ10ရက်နေ့မှပြည်တွင်းရွှေဈေးနှုန်းဟာ70ဒ 21500ဝန်းကျင်အထိကျဆင်းခဲ့ရတဲ့လို့ရွှေယောင်းဝဲသူတွေထင်တာနေသိရပါဗျ။ပြည်ရင်းရွှေစေးဟာပြီးခဲ့တဲ့2019ခုနှစ်ဇူလိုင်လ27ရက်နေ့ကစတင်က7ကိုင်းအထက်ရောက်ခဲ့ပြီးကမ္ဘာရွှေစေးမြင့်တက်မှုနဲ့အတူစံချိန်တင်ဈေးနှုန်းတွေအဖြစ်ဩဂုတ်လအတွင်းနဲ့စက်တင်ဘာလလယ်အထိဆက်တိုက်မြင့်တက်ခဲ့ပါဗျ။2018ခုနှစ်စက်တင်ဘာလ19ရက်မှ7ကိုင်း9,800နဲ့တင်ထားတဲ့စံချိန်ကိုဩဂုတ်လ23ရက်နေ့ကစတင်ကျော်လွန်ခဲ့ပြီးဩဂုတ်လ28ရက်နေ့မှာ7ကိုင်း10,500အထိအမြင့်ဆုံးဖြစ်ခဲ့ပါ ဟုတ်ခဲ့ပါတယ်အရင်တော့ဩဂုတ်လ30ရက်နေ့မှချက်6သိန်း600000ကျောင်းထိပြောင်းလဲဈာန်ခဲ့ပြီးစက်တင်ဘာလ10ရက်နေ့ကစက်တင်ဘာကရွှေစင်းလုံးစံချိန်သစ်တွေထပ်တင်ခဲ့ကစက်တင်ဘာလ20ရက်နေ့မှအမြင့်ဆုံးစံချိန်အဖြစ်ချက်700000 490000အထိမြင့်တက်ခဲ့ပါတယ်